ထိုင်ဝမ်နဲ့တရုတ်အကြားဒေမမှုများမြင့်တက်နေချိန်မှာထိုင်ဝမ်လုပ်ငန်းကြီးတစ်ခုကိုတန်ရိုက်ခဲ့တယ်လို့တရုတ်နိုင်ငံမှမီဒီယာကဖော်ပြခဲ့ပြီးတဲ့နောက် ထိုင်ဝမ်လုပ်ငန်းကြီးတစ်ခုကိုတန်ရိုက်တဲ့လို့ရဟာတရုတ်နိုင်ငံမှာလုတ်ကင်နေတဲ့ထိုင်ဝမ်ကုမ္ပဏီတွေကိုသတိပေးခဲ့ပါတယ်။အဲဒီလိုထိုင်ဝမ်လုပ်ငန်းကြီးတစ်ခုကိုတန်ရိုက်တဲ့လို့ရဟာတရုတ်နိုင်ငံမှာလုတ်ကင်နေတဲ့ထိုင်ဝမ်ကုမ္ပဏီတွေနဲ့ယင်းကုမ္ပဏီများမှယင်းနှစ်မြုံနှံထားတဲ့တရုတ်ပြည်မှာကြီးကလုပ်ငန်းတွေကိုစီးပွားရေးဆိုင်ရာဖိအားများတုံ့ပြန်ပေးလ